တီကဲရှိကဲတွေ့ခဲ့တဲ့ဟာတွေအကုန်လုံးပေါ့နော်ကိုလူငယ်တွေကိုညီတွေညီမတွေကိုကိုတတ်နိုင်တယ်များမျှဝေပေးကြတယ်ပေါ့နော်အဲ့ဒါနဲ့ကိုဖြိုးကျွန်တော်စီစဉ်လိုက်ပါကျွန်တော်ပြောပြမယ်ဆိုပြီးတော့ကျွန်တော်ဒါနဲ့ပဲကျွန်တော်စီစဉ်ပြီးတော့လုပ်ဖြစ်သွားတယ်ပေါ့နော်ဟိုအရာအလုံးကျွန်တော်လုပ်တာကောင်းတယ်တော့မဟုတ်ဘူးနော်ကျွန်တော်အတွေ့အကြုံပဲ share လုပ်တာပါဟိုအဲ့ထက်ကကောင်းတာရှိလို့ရှိရင်ယူလို့ရတယ်မကောင်းတာရှိရင်လည်းဖယ်လို့ရတယ်ပေါ့နော်ကျွန်တော်မျိုးမှာဖျားကြီးတစုရှိတယ်အရင်မဲနေအဲကျွန်တော်ထုံးတုတ်ချင်တော့ကျွန်တော်တငယ်ချင်းတွေစုပြီးတော့ပြောတော့တယောက်ကိုနှစ်ကြက်စီထည့်ပြီးကျွန်တော်တို့ထုံးဝိုင်းတုတ်ကြတငယ်ချင်းတွေကထုံးဆိုတော့ပေါင်ပြန်းမသိတော့လက်တွေနဲ့အကုန်လုံးတုတ်ကြပြူကြနေတငယ်ချင်းတွေအကုန်လုံးလက်တွေပေါက်ကုန်နောက်နေ့ထမင်းတော်မစားနိုင်ဘူးဆိုတော့ဟိုပေါ့လူငယ်ဆိုတဲ့သဘာဝအရာလှုပ်ချင်စိတ်ပဲရှိတယ်လှုပ်ရင်ဘာဖြစ်မယ်ဆိုတာကိုမသိဘူးဒါပေမဲ့လူငယ်လှုပ်ချင်တာကိုလည်းတအားတားလို့မရဘူးဘောနော်ဒါပေမဲ့ကျွန်တော်တို့အခုအဲ့ဖျားဆိုလို့ရှိရင်ဒါဟိုတမိုင်းဝင်ဖျားပါအခုဆိုရင်ဒါရွှေတင်ကတ်ထားတဲ့အဆင့်တိဟိုဖြစ်နေပြီပေါ့နော်အဲ့88အရေးကြီးဖြစ်တဲ့ဒီမှာဂျက်ဆင်800အခန်းကျွန်တော်တို့ခန်းမယ်ကျွန်တော်တို့စာတင်ကုန်လေးတစ်ခုကိုဆွဲပြီးကဘာမကြီးစဆိုကြအဲ့ဒါနဲ့ကျွန်တော်တို့အရေးကြီးစဖြစ်တော့ဖြစ်တယ်နောက်ကျွန်တော် career ကျွန်တော် short ပဲပြောပါမယ်ကျွန်တော်88ကကျွန်တော်တို့ဖန်းခံတော့ကျွန်တော်ပြေးကြပြီးတော့ကျွန်တော်ကင်းရွာမှာအချိန်တစ်ခုကြာအောင်ကျွန်တော်သွားနေလိုက်တယ်နေပြီးကျွန်တော်ပြန်လာပြီးတော့ကျွန်တော်တို့အမျိုးတွေကဝင်းခွက်တယောက်ကသူကအဲ့လိုတင်းမောမှာတော်တော်လေးယာတုရှိတဲ့တယောက်ဖြစ်တော့စာတော့လာရှိရကျွန်တော်အကူအညီတောင်းတယ်ကျွန်တော်နိုင်ငံခြားကျွန်တော်အရန်သွားကျင်တော့ကျွန်တော်တင်ချာယူလိုက်တာလည်းဟိုတင်ချာယူရင်ကျွန်တော်တင်မော့လိုက်ရမယ်ဆိုတာသိတော့ကျွန်တော်အင်ဂျင်နီယာလည်းဝါသနာပါတယ်မဖြစ်ခဲ့တော့တော့တင်မော့လိုက်ရမယ်ဆိုပြီးကျွန်တော်ချိုးစားပြီးတော့ကျွန်တော်တင်မော့လိုက်ဖို့သွားတယ်ဒါပေမဲ့ဟိုပတ်စပို့တော့ရှောက်လို့ရတယ်သွားမယ်ဆိုတော့လေရင်လက်မှတ်ခါလည်းအကုန်လုံးကစွန့်ဆုပေးတယ်ဝယ်လို့ရတယ်ဒါပေမဲ့သွားမယ်ဆိုတော့ပတ်စံလက်ထဲ90 80ပဲပါဒါနဲ့မထူးဆိုကျွန်တော်တို့စွန့်သွားဆင်ကူရောက်တော့ပါစင်တာမှာအဲ့အိမ်မယ်ဆိုတော့အထက်မှာအိမ်၄ချက်ပြင်မှာအိမ်2ချက်ဆိုကျွန်တော်ပြင်မှာပဲအိမ်ဆိုအားလုံးလည်းပြပြရပါဟိုပြည့်စုံမှဆိုရင်တော့ဘယ်တော့မှဖြစ်လာမှာမဟုတ်ဘူးကျွန်တော်တို့လူမျိုးကလေဟိုရန်ကုန်ကနေဘကိုးလောက်ရွှေ့ရင်ဝန်ထမ်းတွေလုံးမလုံးမသွားခြင်းဘောနော်ဒီနေ့ဘက်စကိုတကားမားတို့ဘာလို့ဆိုတော့သူများနိုင်ငံတွေသွားကဘာတွေပတ်ကြည့်ပြီးတော့မှဖြစ်တာကျွန်တော်တို့ကဟိုတခုခုတနေရာကိုစွန့်စားရမယ်ဆိုရင်စိတ်ကတိတ်ကတိကောက်ဖြစ်တယ်တကယ်တမ်းကျတော့ adventure လို့ခေါ်မျိုးတိတ်မလုံးခြင်းကျွန်တော်ကတော့လူငယ်လုပ်ငန်းရှင်တွေကိုလေစွန့်စားစားလုပ်ရမယ့်လုပ်တွေလုပ်စေချင်တာဒီတက်ရမှာမလုပ်ရင်တက်ကြီးမှဆိုရင်ပိုစဉ်းစားလာလိမ့်မယ်ပိုပြီးဝေးသွားလိမ့်မယ်ဒါကြောင့်မို့ကျွန်တော်အနေနဲ့ဒီဟာကိုကျွန်တော်ပြောပြတာအဲ့တော့စွန့်စားစေချင်တယ်လုပ်စေချင်တယ်ကြိုးစားစေချင်တယ်မျက်စိလည်းပွင့်စေချင်တယ်ပေါ့နော်တော့ကြီးစရာတခုပြောရင်ကျွန်တော်တို့ဝယ်တဲ့ကားတွေကရက်15,000လည်းရှိတယ်10,000လည်းရှိတယ်ဒေါ်လာ3,000နဲ့လည်းရှိတယ်ဂျပန်သတ်မှတ်လိုက်တာနိုင်ငံခြားပို့တဲ့ကားတွေကိုပေါ့နော်ဒေါ်လာ600အောက်ကပဲပို့ရမယ်အထက်ဆိုပို့လို့မရကျွန်တော်ဝယ်ထားတဲ့ကားတွေအစည်း50လောက်ရှိတယ်ကျွန်တော်တို့သွားပြီးမွဲပြီပေါ့ဘာလို့ကြုံရတဲ့လူဆိုတာအခက်ခဲတွေကိုလေဆိုတော့ကျွန်တော်အဲ့စိတ်ကမ်းမှာအဲ့ကားတွေကိုရှာထားလေးနဲ့ထားပြီးတော့အဲ့ကားအစည်း50ထားပြီးဒီတိုင်းဆိုရင်မပို့ရတော့ရင်ပြန်ရောက်ရင်လည်းအဲ့မှာရန်1,000ရမှာမဟုတ်ဟုတ်အဲ့တော့ကျွန်တော်ဘာလုပ်လဲလို့မင်းဒါတော့ကောင်းတဲ့ဟာတော့မဟုတ်ဘူးဒါပေမဲ့စဉ်းစားမိတဲ့ညံအောင်ပြောပြတာကတ်စတန်လာစစ်တဲ့နေကြလဲကြောက်ပမာဒီမှာဝင်ဒေါ်လာ1,000လောက်နဲ့ဝယ်လို့ရတယ်မှန်ရှစ်မှန်အရန်စီးပေါ်တယ်လေအဲ့ရနှလုံးရှင်တလုံးဖြုတ်ထားတယ်တလုံးဝင်ထားတာကာရှွန့်ထုတ်ထားလိုက်တာကာကြည့်လိုက်တော့ဂျပန်ကစံလဲလာကြည့်ဟာဒီကားတွေတလောက်ဆုတ်တာဘာဒါသွားတာကောင်းတယ်ရမ်း6,000မပြောနဲ့ငါဆိုရင်200လောက်မပေးဘူးပေါ့နော်အဲ့အဲ့ကားတွေ50သလုံး pass ဖြစ်သွားတယ်ဆိုတော့ဟိုဟိုခဲခဲကဂျုံဝမ်းတက်တယ်ပေါ့နော်ဂျုံဝမ်းခဲ့တဲ့ချိန်တိုင်းမှာကောင်းရင်းနဲ့စဉ်းစားပြီးတော့ဟိုလွတ်ထွက်သွားအောင်လုပ်ရတဲ့ဟာမျိုးတွေပေါ့နော်အများကြီးရှိပါတယ်နောက်ကျွန်တော်ကဈေးွက်ရတာကနယူးဇီလန်ကလူတစ်ယောက်ချင်းကားနှစ်စီးလောက်ရှိတယ်နောက်ကျွန်တော်တို့အဲ့တုန်းကပါကစ္စတန်ကသူက right hand drive တွေအကုန်လုံးသွင်းလို့ရသေးတယ်နောက်ကျွန်တော်တို့အဲ့တုန်းကဆိုလို့ရှိရင်ဗမာပြည်ကိုကားတောက်လျှောက်သွင်းလို့ရတယ်အဲ့တော့ကျွန်တော်တို့ကားသွင်းမယ်ဆိုရင်ဈေးကွက်ကအဲ့တော့ဈေးကွက်ကိုလည်းချဲ့စေချင်တယ်တခုတည်းလုံမယ်ဆိုရင်ကိုကတမျိုးပဲဝယ်တဲ့ခါကျတော့ရောင်းတဲ့လူကကိုကကိုချိုက်တဲ့တမျိုးပဲဝယ်သူကအတွက်လိုက်ရောင်းချင်ကိုမတခြားနေရောင်းစရာမရှိဘူးဆိုတော့ကျွန်တော်တို့ကြတော့ကားပူရတယ်ဆိုတာကဟိုသွားလိုက်တာနဲ့သူက6စီးကျွန်တော်6စီးစလုံးယူလိုက်တယ်ဒါနဲ့ဒီကနယူးဇီလန်သွားဖို့ဒီကပါကစ္စတန်သွားဖို့ဒါကမြန်မာသွားဖို့ဒါကဒီမှာနေပြန်ရောင်းလို့ရတယ်ဒါကဘယ်အော်ရှင်ကိုတင်မယ်ဆိုတော့ကျွန်တော်ထင်တယ်လှုပ်လှုပ်တယ်ဆိုရင်တော့ပေါ့နော်ဈေးကွက်တိတိလေးထဲမှာလှုပ်ထားတယ် network ချေချေချေပြီးဈေးကွက်ချေချေကိုစဉ်းစားနောက်ပြီးတော့အဲ့အပေါင်းသင်းပေါ်ပါကစ္စတန်သောင်းသင်းပေါ်မှာဒါကမမြတ်ရင်ဘာမှမဖြစ်ဘူးကိုကဒီဟာကို short လိုက်လို့ရတယ်ဆိုရင်ပဲတခြားနေရာမှာပေါ့နော်အမြတ်ရနိုင်တယ်ပေါ့
ကျွန်တော်ကလာသမျှမြန်မာရှင်ကြီးကူဖြတ်သွားကျွန်တော်တွေ့သမျှကျွန်တော်ကစားမှာကျွန်တော်ဗမာစာကျွေးတယ်အဲ့တော့ရွှေဆောင်ဆိုတဲ့ဗမာဆိုင်လေးရှိတယ်တက္ကသိုလ်ဗမာမှာလည်းဗမာဆိုင်ရှိတယ်နောက်ရှိသမျှဗမာဘသူဖုံးဆက်ဖုံးဆက်ဘာဖြစ်ဖြစ်ဘာလို့လဲဆိုတော့တခါတလေကားတိုက်တာရှိတယ်တခါတလေနေမကောင်းလို့ဆေးုံတယ်တခါတလေရေဖန်တာရှိတယ်ခါကြတော့ရှိတော့ရှိခက်ခဲတယ်ပေါ့နော်ကျွန်တော်ကဟို overstay နေကြတဲ့လူတွေများတယ်လေများတဲ့ဆိုတဲ့ခါကြတော့ပြဿနာဖြစ်လာလို့ရှိရင်ရင်ဆိုင်ရတာဟိုတော်တော်ခဲရင်ပြီးတော့လေအဲ့တော့တိုင်ယုံနေပါလေဆိုတော့လေဘတ်ဂျက်မရှိတဲ့အခါကျတော့ကိုတိုင်ရင်သာကိုလူမျိုးတွေကူညီဖို့ဆိုတော့တော်တော်ခက်တယ်။ဒါကျွန်တော်တို့ကအမြဲတမ်းလေးဗမာတွေဘာဖြစ်ဖြစ်ဖုံးဆက်ရင်လိုက်လုပ်ပေးတဲ့ဇေယျကြီးလေအဲ့ဒီရာရှိတယ်။အဲ့ဒါလေဈေးကွက်တစ်ခုဖြစ်လာတာ။သူများကကူညီကျင်တာကကိုယ့်ရဲ့မိဖွဲ့ရင်နဲ့ကိုယ့်ရဲ့ဈေးကွက်တစ်ခုဖြစ်လာတယ်ဆိုတာလေကိုမေ့မထားဖို့လိုတယ်။ဟိုအကစားကစားတာပဲဖြစ်ဖြစ်အမှုပညာလို့တော့ဘာပဲဖြစ်ဖြစ်ပေါ့နော် network ကို expand လုပ်တယ်ဆိုတာအရန်ကောင်းတယ်လို့ businessman တွေအတွက် network မရှိရင်ဘာမှလုပ်လို့မရဘူး friend အပေါင်းအသင်းတိုင်းဝဲမရှိရင်ဘာမှလုပ်လို့မရဘူး isolate ဖြစ်တဲ့လူကကြံခဲ့မှာပဲနောက်ဆုံးတော့ကျွန်တော်ဒါလူငယ်တို့ပြောချင်တာစိတ်ရှိပါတီးခတ်ပါအပေါင်းအသင်းမြများဝင်စားအောင်နေပါเนาะအဲ့လိုမျိုးလူလာလေး तू ကပို့ပြီးတော့ခြေတဲ့ခြေလာဟိုတအားကြီးပေါ့နော်တခြားပေါ့တိတ်ကံကောင်းလို့ဖြစ်တဲ့လူတော့ကျွန်တော်မပြောလို့ကျွန်တော်ဥပမာတစ်ခုပြောရင်ကျွန်တော်သူတို့မြေသားလုပ်ငန်းလုပ်တဲ့တခုမှာကျွန်တော်ကားအစီး20နဲ့ဘယ်ဟိုးသုံးစီးပို့ထားတယ်။တနေ့ကိုမြေကြီးချင်း1800လောက်ကြာ။အဲကျွန်တော်သူတို့ပြောကျွန်တော်လုံးဝလက်မခံနိုင်ဘူးကားတစ်စီးချင်းကျွန်တော်တွက်လိုက်တယ်။တစ်စီးကို5ချင်းအခေါက်20ဆွဲရင်ချင်း100ဆိုတော့အခေါက်40ဆွဲလို့ရှိရင်ချင်း3600ကြာ။ဘာဖြစ်လို့1800ပဲကြာလဲကျွန်တော်သွားထိုင်နေသူတို့နဲ့အဲကျွန်တော်ကားသမားတွေခေါ်ဆက်သမားတွေခေါ်အကုန်လုံးထမင်းစားငါတို့လုပ်ကြည့်ရအောင်မင်းတို့ဓာတ်ရက်ပို့ပြီးရောမြားအောင်လုပ်ရင်မင်းတို့လုပ်လို့ရတာမင်းဘာလို့လုပ်လို့မရမှာလဲဆိုတော့အဓိကကတော့ဟိုကောင်းဆောင်နေအကုန်လုံးကလည်းကိုယ့်ရဲ့အောက်ခြေလှူသားရစားကို organize လုပ်ဖို့လိုတယ်ဟိုဘောနော်ရှင်းပြောတော့အပေါ် top management လောက်ပဲစကားပြောနေလို့မရဘူးတချို့ကအဲ့လိုထိတာမကြိုက်ဘူးဒါပေမဲ့လူသားတွေချင်းတူတူပဲဒီယာရုတွေဆိုတာလုပ်ငန်းသဘောတရားကြီးက institutionalize ကြီးကထားထားတာဆက်ဆံတဲ့အခါကျရင်တော့လူသားအားလုံးကတူတူပဲလို့ပဲဆက်ဆံကျွန်တော်တို့ဆက်ဆံတဲ့အခါကျတော့တို့ကကျွန်တော်ကဆန္ဒရှိတယ်ပြောလိုက်ရင်တို့ကအလုပ်လုပ်ဖို့အစဉ်သင့်မှာကျွန်တော်ကအဲ့တော့ဘာလုပ်လိုက်လဲဆိုတော့မြေကြီးတင်တဲ့နေရာကြီးမြေကြီးချတဲ့နေရာကြီးလမ်းဖြတ်တဲ့နေရာ၃နေရာမှာ walkie talkie ၃လုံးပေးထားလိုက်တယ်၃လုံးပေးထားလိုက်ပြီးတော့တို့ကိုပြန်ခိုင်းလိုက်တယ်ပြီးရင်မင်းတို့ခောက်ရီအများဆုံးကြတယ် PSC နဲ့တယ်ပြီးတော့မင်းတို့အဲ့ဒါကိုငါဆုချမှာပြီးရင်မနေ့ကမနေ့ကြရင်မင်းတို့ငါတို့ကထမင်းတူတူစားမယ်ပြီးရင်အမှတခါတည်းငါပေးမယ်မင်းတို့ပတ်စားဆိုတော့ကျွန်တော်တို့ပြောကျွန်တော်အဲ့ဒီမပြောဘူးကျွန်တော်တို့နဲ့အတူတူအိတ်တယ်ကျွန်တော်ကတို့ရှိသွားရင်လဲကျွန်တော်အဲ့ဖျားပွဲတွေဈေးတွေပါတွေရှိရင်တို့တို့အတွက်အကျော်တို့တခြားခေါဆွဲကြော်လို့စားတရားကျွန်တော်အကုန်ဝယ်သွားတယ်သူတို့နဲ့မှစားတယ်ကျွန်တော်တော့မစားဘူးလမ်းမှာစားတယ်ကျွန်တော်မစားဘူးခိုးကြမှာအတူတူစားမယ်ဆိုတော့သူတို့ကလည်းသူတို့ချင်းမြန်းသီးတဲ့ခါကျတော့အလုတ်လုတ်တဲ့ခါမှာအန်ဟောစီကကောင်းတာက protection ကိုပြပြတာဒါပဲ protection ထွက်တယ် volume ကချင်း1800နေပြီး3600ထွက်တယ်ဆိုတော့ margin ကနောက်တစ်ဆက်ထပ်ရသွားတဲ့သဘောပဲဒီ investment ပဲဒီ set ဒီကပဲဒီလူပဲအဲ့တော့အချိန်ကိုတန်ဖိုးထားလိုက်တာရဲ့ skill ရဲ့management ရဲ့ operation procedure ရဲ့အကုန်လုံးစီးကောင်းဝင်ဆောင် adjust လုပ်လိုက်တဲ့အခါမှာခုနပြောတဲ့ COGS လည်းကျသွားတယ်ခုနကျွန်တော်တို့ production ကလည်းတက်လာတယ်အဲ့တော့ profit ပဲဆိုတော့ကကြာကျွန်တော်တို့ကဟိုပေါ့ profit လိုချင်တဲ့အခါမှာခုနပြောသလိုလူတွေကိုမစီးအောင်မဲ့နဲ့ကိုလှုပ်ချင်တာကိုသေချာနားလည်အောင်ရှင်းမပြပဲနဲ့ကျွန်တော်တို့သွားလို့မရကံဒီပေါ်မှာ lawyer ဖြစ်တယ်ဆိုရာထူးကြည့်တာလည်းမဆိုင်ဘူးကျွန်တော်ဒီ novel hotel ဝယ်တော့ကျွန်တော်ကာသမတယောက်ကကာသမတယောက်ရုံးမှာ16နှစ်လောက်ရှိပြီမောင်အဲ့တယောက်ကကျွန်တော်ပြောတယ်ဒါမှငါတို့ဥက္ကဋ္ဌကွာဒါငါတို့ဥက္ကဋ္ဌဝယ်ထားသူ့စိတ်ထဲမှာပီတိတွေဖြစ်နေဒီကာသမဒါကိုသူ့အနေနဲ့ pride တစ်ခုအနေနဲ့သတ်မှတ်တယ်လူကသာကာသမဆိုပြီးနဲ့ company ပေါ်မှာသူ့ရဲ့တစ္ဆာရှိမှုသူ့ company ပေါ်မှာတန်ဖိုးထားမှုကိုယ့်ရဲ့အလုပ်ရှင်ပေါ်မှာသူစေစနာထားတဲ့ဟာဆိုတော့ကျတော့ तू ကကိုင်းကျွမီဂျွန်ကိုင်းမီပဲကိုယ်စေစနာထားရင် तू ပြန်လာမှာဆိုတော့ကျတော့အဲ့တော့ကျွန်တော်တို့ကယာရုနဲ့မူတည်ပြီးတော့မှတစ္ဆာရှိခြင်းမရှိခြင်းနဲ့မဆိုင်ဆိုအဲ့လို loyal ဖြစ်တဲ့လူတွေနောက်ပြီးတော့ကိုယ့် company ကိုချစ်တဲ့လူတွေကို trust လုပ်လို့ရတဲ့လူတွေအများကြီးရှိရတော့ company အတွက်အရင်ကောင်းတယ်ကျွန်တော်လည်းအချွေးတွေအများကြီးပါ debt to equity ratio က 25 to 30% လောက်မှရှိတယ် margin ရဆိုရင်ဒီလို financing cost နဲ့ကျွန်တော်တို့ cover မဖြစ်ဘူးကျွန်တော်တို့ပြီးခဲ့တဲ့နှစ်ကဆိုရင်ဒါပွင့်လေးပြောရင်ကျွန်တော်တို့ $11 million လောက်ရှုံးတာ mess crew က financial setup ကနည်းနည်းမြတ်တယ်ဆိုတော့အမြင်နဲ့အောင်မြင်နေတဲ့အစဉ်ပြည်နယ်တို့ကကျွန်တော်တို့ပြောလို့မရဘူးဆိုတော့ကြာဆုံးချိန်ရှိတယ်တက်တဲ့ချိန်ရှိတယ်မြင်းနေချိန်ရှိတယ်ဒါနဲ့ကိုကဟိုကိုယ့်ကိုခံနေရှိဖို့ပဲလိုတာကျွန်တော်လည်းအချွေးတွေအများကြီးပါ
ဆိုတော့ကိုဘယ်လိုသွားမလဲဘယ်လိုပုံစံစဉ်းစားမလဲကျွန်တော်ငယ်ငယ်တုန်းကဆိုရင်ကျမ်းပြင်မှာလဲအိမ်နေနောက်နေ့ငါဘာဆက်လုပ်ရမလဲဆိုတာမျိုးစဉ်းစားရတာမျိုးတွေအများကြီးကြုံမှုသလိုတင်းမောင်တင်းမောင်မှာလှုပ်ရှားတုန်းကလဲငါတကယ်လို့တော့မရခဲ့ရင်ငါဘာဆက်လုပ်ရမလဲဆိုတာပြန်စည်းစရာလေးရင်စကားတော့မရှိဘူးရှင်းပြောရင်တော့ overstay တဲ့နေပြီးနေပြီးရင်ချိန်တန်ရိုက်ခံဒါပဲရှိရင်ရှင်းဆိုတော့ကျွန်တော်တို့ကဟိုပေါ့အစိုးဆုံးဆုံးချိန်တွေကိုအများကြီးကြော်ကြော်လာပြီးတော့မှဖျက်လာအဲ့ကျွန်တော်ထင်တာတော့ဟိုပေါ့နော်စိတ်ပဲပေါ့ကိုယ်စိတ်ကတည်တည်ငြိမ်ငြိမ်နဲ့ဒါကိုဘယ်လိုကြော်မလဲဘယ်လိုစဉ်းစားတသိန်း3,800ကျော်သေးတယ်မှာ9,600ကလာပတ်တာတစ်မျိုးတည်းသေးတယ်လူ9,600မျိုးတစ်မျိုးတည်းမှာသေးတယ်အစင်းစားလိုက်တဲ့ခါကျတော့ကန်ဆုလို့သေးတယ်ဆိုပြင်းနဲ့လဲကျွန်တော်တို့ဆင်းရဲလို့သေးတာအများကြီးပါတယ်ကျွန်တော်ဆင်းရဲတယ်တိညာနေတယ်နောက်ကျွန်တော်တို့အိမ်ကြီးကဝလုံးလေးတွေနဲ့ကမ်းပေးမှာဆောက်ပြီးနေတယ်တောင်းတောင်းတိတားရင်တောင်းတော့ဆိုတော့မသိဘူးဆိုတော့ကျွန်တော်တို့ရဲ့ဆင်းရဲတဲ့ဒဏ်ကကျွန်တော်တို့ရဲ့အသိဉာဏ်နည်းတဲ့ဟာတွေကကျွန်တော်တို့ခါးစည်းခံရတယ်အဲ့ကျွန်တော်တို့အနေနဲ့အဲ့တုန်းကတက်နေတယ်မြတ်ကျွန်တော်တို့ဝိုင်းလုပ်တယ်ရှိသမျှအဖွဲ့အစည်းတွေနဲ့ကျွန်တော်တို့ကူညီရတယ်နောက်ဆုံးပြီးကျွန်တော်အနေနဲ့ပေါ့နော်ဒီနောက်ဆုံး UNICEF တို့ဘာလို့လဲပါပေါင်းပြီးတော့ကျွန်တော်တို့အိမ်ဆောက်အကုန်လုံးပြောင်းပြီးတော့ကျွန်တော်တို့ကူညီပေးခဲ့တယ်ပေါ့အဲ့တော့ကျွန်တော်တို့နာဂိနဲ့ပတ်သက်ပြီးတော့ကျွန်တော်ဗျာဒါမင်းနဲ့ဘာဖြစ်သွားလဲဆိုတော့နာဂိဖြစ်ပြီးတော့ကျွန်တော်ဆန်ရှင်ဖြစ်တယ်ဒါကျွန်တော် just sharing မှာလူဘွားဟိုမချိမဆန့်အခက်အခဲတွေခြုံရမှာပဲဘာလို့လဲလူတွေလည်းဘယ်သူမှကိုယ်အကောင်ပြောမှာမဟုတ်ဘူးเนาะဒီကောင်တွေခွင့်ရလို့သွားလှုပ်ထားပါဘာမှလှုပ်ဆရာမဖြစ်ကျွန်တော် ARV တိုင်းသားကျွန်တော်ဒေသလူတသိန်းလောက်နေတယ်ကျွန်တော်ဘလို့မှပြစ်မထားနိုင်ဘူးကျွန်တော်လုံနိုင်တာသွားလှုပ်တယ်လုံနိုင်တာသွားလှုပ်တယ်ကျွန်တော်လှုပ်ထားလှုပ်ပေးတယ်သို့တော်လည်းကျွန်တော်အဲ့ဓာတ်ပုံတွေမှာတော်တော်များများရဲ့လူကြီးပုံတွေနဲ့ကျွန်တော်တို့ပုံတွေတွဲပါတဲ့အတွက်အဲ့ဓာတ်တွေပုံမှာကြည့်ပြီးတော့နိုင်ငံတကာ H ကိုဝင်လို့မရဘူးဒီလူတွေကြောင့်မလို့ဓာတ်တွေဖြစ်တယ်ဆိုတော့အဲ့ဒါနဲ့ကျွန်တော်ဆန်ရှင်ဖြစ်တယ်အဲ့တော့ဆန်ရှင်ဖြစ်ပြီးကျွန်တော်တနေ့မှာတော်တော်များများကျွန်တော်အိတ်မပြောဘူးဘာလို့ကျွန်တော် international မှာကျွန်တော်ကအဲ့အချိန်မှာစဝင်နေပြီအဲ့တော့ဆန်ရှင်ဆိုတဲ့ဒဏ်နဲ့ international မှာ email မရှိအဲ့တော့ကျွန်တော်ကအားလုံးလေလူငယ်တွေကိုမှားစေချင်တာက business တစ်ခုလုပ်မယ်ဆိုရင်တော့ reputation မထီအောင်အများနဲ့စူးစမ်းပါနောက်တစ်ခုက image ကိုလုံးဝမပြတ်စင်နဲ့ဖြစ်ခဲ့ရင်လည်းစိတ်မပြတ်နဲ့ပြန်တိဆောက်နော်ဘလို့ဖြစ်ဖြစ်မရရအောင်ပြန်တိဆောက်မထူးကွာဖြစ်ချင်တာဖြစ်ဆိုတာမျိုးအင်ဂျီဖြူတထဲကိုမမင်းအောင်ထိန်းဝင်တအားခက်မဲချင်လွယ်လွယ်လေးဆိုတော့အဲ့ကိုကထိန်းသိမ်းရမယ့်ဟာတွေအကုန်လုံးရနိုင်တဲ့များထိန်းသိမ်းရနိုင်တဲ့များလို့ကျွန်တော်အနေနဲ့ပြောတာတော့ reputation ကောင်းအောင်လုပ်ဖို့ဆိုတဲ့ဟာမှာကိုဘလောက်ကောင်းအောင်လုပ်ပြနေလဲ condition ကအခြေအနေမပေးဘူးဆိုရင်လည်းမရဘူးဆိုတော့ဒါမျိုးကျွန်တော်တော့ညီလေးညီမတို့ပြောချင်တာကတော့ဘတော့ဖြစ်ဖြစ်နော်ကျင့်ဝင်သိခါနော်နောက်တစ်ခုကတော့နာမည်ဘရောမပါမသွားစင်းနဲ့ဟောဆံပြန်ရှာလို့ရတယ်နာမည်ပါသွားရင်ဘလို့မပြန်လို့လို့မရဘူးဟောကျွန်တော်ဖြစ်စေချင်တာကညီလေးညီမလေးကိုကျွန်တော်ကသိကံဆိုးတယ်ကျွန်တော်နိုင်ငံညီတို့ညီမတို့အတွက်အကောင်းဆုံးနီးလန့်ကတကယ်တော့ကက်ပီတယ်မားကတ်ရှိရင်ညီတို့ညီမတို့သွားတဲ့တန်လန်ကဘိုးမြတ်ကျွန်တော်တို့မှလုံးဝမရှိဘူးအဲ့တော့ financial sector မှာ၄ခုရှိတယ် insurance ရယ် bank ရယ် capital market ရယ် investment bank ရယ်အဲ့ကျွန်တော်တို့က capital market မရှိတဲ့အတွက်ကြောင့်မလို့ကျွန်တော် main bank လည်းမရဘူး channel out bank လည်းမရဘူးကျွန်တော်တို့တင်လို့လည်းမရဘူးတင်မြန်ရင်လည်းမဖြစ်သေးတဲ့အခါကျတော့ကျွန်တော်တို့ရဲ့အရင်းနှီးတိုးချက်ဖို့အတွက်ညီတို့ညီမတို့တော်မဖြစ်နိုင်ဘူးအဲ့အဲ့လိုတင်ပြီဆိုရင်လည်းခုနကပြောတဲ့ reputation တွေကအရင်အရေးကြီးတယ်တစ်ခါလေကြလို့ချင်းစွန့်လွတ်ဖို့ဝင်မလေးပါနဲ့ဒါလည်းပုံရတာပုံများတာကိုရကြတယ်ဆိုရင်ဟောနော်နောက်ကျွန်တော်အလုတ်ချင်းဆုံးအဲ့ပေါ့နော်အရာကျွန်တော်ဒီဆန်ရှင်းရပြုတ်ရေးပဲဘာလို့ကျွန်တော်သားသမီးတွေကိုပေါ့နော်ဟိုပတ်သက်ချမ်းသာတာနဲ့ပေါ့နော်ဂုံသိခါနဲ့မဆိုင်ဘူးနောက်တစ်ခုကမိဘအမွေပေးခဲ့တာဟိုသားဖေမင်းကဒီလိုမျိုးရှိနေတဲ့အတွက်ကြောင့်မလို့ black list ဖြစ်လို့ဒီသားသမီးကဒီပညာကိုမသင်ရဘူးဆိုရင်သူ့ဟာသူအပြစ်မရှိတဲ့ကလေးကနေနိုင်တဲ့ဒုက္ခရောက်ဆိုတော့ကိုကြောင့်မလို့ကိုပတ်သက်ပေးနိုင်တာအဓိကမကြောက်ဘူးကိုမြတ်တာပေးရမယ်ကိုပြဿနာပေးလို့မရဆိုတော့အဲ့ဒါကြောင့်ကျွန်တော်တက်နေတဲ့မြန်စူးစားပြီးလို့တော့တာဝန်ကရကြရကျွန်တော်အိတ်ဆန်ရှင်ကဒါကျွန်တော်ဒီမိုဒီဆိုးကတက်လာတဲ့ခါမှာပြုတ်ဝင်နေမှာအဲ့မတိုင်ခင်မှာကျွန်တော်ကထူးခြားစွာနဲ့chain act ဆိုတာရှိတယ်ဂျွန်ဒါ anti democratic act ဆိုတာအဲ့ဟာကျွန်တော်ဖြုတ်ပေးလိုက်တယ်အဲ့ဒါတော့သူတို့က US Treasury ကနေပြီးတော့ approve လုပ်ပြီးတော့ကျွန်တော်တို့ appeal ကိုလက်ခံတဲ့အနေနဲ့အဲ့ဒါကပို့ပြီးတော့အကောင်းဆုံးရပါတော့เนาะသူတို့ clear ဖြစ်လိုက်တယ် Now Amazon နဲ့ပဲဒါအခုဒါကိုယ်ဖြုတ်လို့လည်းပါတယ်ကျွန်တော်တို့ as in ဟောကျွန်တော်တို့ပေါ့เนาะဟိုသူတို့စကောလာရှစ်တွေပါလေပြီးဖြစ်တယ်ကျွန်တော်တို့ခုကြသွားတယ်ဟိုဆန်ရှင်အရင်ဖြစ်ခဲ့ဘူးတယ်အခုကြတယ်သူတို့ ਨੇ အရန်ချစ်ချစ်ခင်ခင်နေတယ် US Treasury ကိုရောက်တယ်သူတို့အခန့်နဲ့ကျွန်တော် Colin Powell တို့ပါလို့ ਨੇ ကျွန်တော်တို့တွေ့တယ်စကားတွေပြောတယ်ဓာတ်ပုံတွေရတယ်အဲ့တော့ကျွန်တော်ပြောချင်တာပါလဲဆိုတော့ကျွန်တော်ဆန်ရှင်ဖြစ်တဲ့ကိစ္စကိုကျွန်တော်ပြောတာမှာကျွန်တော်ပြောချင်တာကတော့စိတ်ပေါ့နော်တခုခုပြဿနာတည်းစိတ်မလျှော့လိုက်ပါနဲ့ရန်သူဖြစ်တဲ့ဆိုပြီးတော့လေတစ်သက်လုံး
ဖြစ်တော်မယ်ဆိုပြီးတော့လည်းတစက်ရန်သူကိုမတိုက်ခိုက်ပါနဲ့เนาะအမှန်တရားကိုပြန်ရှာပြီးတော့ပိုစင်ရှင်တစ်ခုကိုပြန်ရောက်အောင်စူးစမ်းအထုတ်ပါအဲ့ဒီအချိန်မှာကိုလိုချင်တဲ့ပိုစင်ရှင်တစ်ခုကိုပြန်ရောက်လာလိမ့်မယ်အဲ့ရန်သူတွေအကုန်လုံးကကိုယ့်ရဲ့မိတ်ဆွေပြန်ဖြစ်လာလိမ့်မယ်အဲ့နောက်တစ်ချိန်မှာအဲ့မိတ်ရန်သူတွေနဲ့ပေါင်းပြီးတော့ပဲမိတ်ဆွေတွေကိုဖြစ်လာပြီးရင်အောင်မြင်မှုတွေကိုထပ်ပြီးရှာလို့ရဒါကြောင့်မလို့ဟိုကိုယ့်ကိုလက်တလုံးသူများအထင်လဲတဲ့အချိန်မှာစိတ်ကိုချက်ချင်းပေါ်တော့လွတ်လိုက်ပြီးတော့ဒေါသဖြစ်တာမျိုးမဖြစ်ဖို့တော့ကျွန်တော်အနေနဲ့တိုက်တွန်းပါတယ်ဒါပြီးကျွန်တော် businessman တွေကို3ပေးချင်တာဘလောက်ပဲ trust ရှိရှိ control ရှိဖို့လိုတယ် institutionalize ကိုကောင်းအောင်လုပ်ထားစေချင်တာဘလောက်ပဲယုံရတယ်ဘလောက်ယုံရတယ်ပြောပြောเนาะ control ထားပါเนาะဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့အတွေ့အကြုံရကျွန်တော်တို့အချိန်မောင်းမြတ်သွားအလင်ခံရမှုတယ်အယုံမဆုံးလူတွေဘလောက်ယုံရလဲလို့မင်းစနစ်တင်တွေ override စိတ်မင်းအလုပ်လုပ်တာယုံသွားရင်စနစ်တင်တွေဒီကလေးပဲတွေ့တယ်ဘာဖြစ်လို့လဲဟာမဟုတ်ဘူးလားအလုပ်တရားအများကြီးပဲတမိလာလုံးမှရမှာဆိုတော့ဟာဒီကလေးရက်တော်တယ်ဘကူကဘိုးနဲ့ဆောင်ပေးခြင်းသေးတယ်အမမမဟုတ်ဘူး तू ကစနစ်တင်းငွေလာလို့ပြီးတော့ तू ကချောင်းနေတာနောက်ဖက်ချက်လဲကြတော့ तू ကိုလည်းတအားယုံတဲ့ခါကျတော့ तू ကို cash balance ပဲကျွန်တော်ကမစစ်ဘူးဘော့ထဲမှာဂုံထားတာ तू ကိုကျွန်တော်ကတော့လည်းမစစ်ဘာမှမစစ်တော့ပြီးတော့ तू ကယုံအောင် trusted ဖြစ်နေတာနောက်ဆုံးမိ तू အမျိုးသားတစ်ယောက်နဲ့လိုက်ပြေးသွားအဲ့ဒီပတ်သက်တယ် तू အကုန်ယူသွားအဲ့ဒါယုံကုမ္ပဏီမှာ12နှစ်ရှိပြီလောက်တာတော့အဲ့တော့ तू ကစင်းစရာလဲကြွကျင်တော့စင်းနေအကုန်လုံးကြိုက်ထားတယ်။နော်ဘော်ထဲမှာပတ်သက်ပြားမှမရှိတော့။အမှန်မှားတော့အကောင့်ရယ်ကက်ရယ်နော်ဟို cash balance ရယ်အကုန်လုံးကတိုက်ဆိုင်ပြီးစစ်တာအကောင်းဆုံးပဲ။အဲ့တော့ဘလောက်ပဲယုံယုံပေါ့နော်။ဘလောက်ပဲ trust ဖြစ်တဲ့လူပဲပြောပြော company ထဲမှာတော့ control တော့ထည့်ထားစေချင်ပါ။တော့များတော့ IG လို EQ လို့ပြောတာပေါ့နော်။တကယ်တမ်းကျတော့ဟိုဟို EQ ကလည်းပိုအရေးကြီးတယ်ပေါ့နော်စိတ်ကခံနိုင်စွမ်းရည်ပေါ့ဆိုတော့လူဆိုရဲဖြစ်လာရင်32ဖုံမှာလူဖြစ်ဖို့ဆိုတာအခက်ဆုံးမှာလူရဲလို့ဖြစ်လာရင်လောကဓာတ်တရားရအခက်ခဲအချင်းနေကြုံရမှာမကြုံစရာအကြောင်းမှမရှိဘူးအလုပ်ပြန်ပြန်လုပ်တဲ့သူပိုးကြုံမှာအလုပ်လောဘကြီးလေးပိုးကြုံလေးပဲအဲ့နဲ့ကျွန်တော်တို့ပြောတာကတော့အဲ့အရာတစ်ခုအလုပ်ကိုပေါ့နော်ကျွန်တော်အနေနဲ့တော့ challenge တစ်ခုလိုပဲထားစေချင်ပေါ့နော်အခုခံနိုင်ရည်ရှိဖို့ဆိုတာကျွန်တော်လောက်ရထိုးတဲ့လူလိုပေါ့တောင်းတောင်းလောက်ရထိုးတဲ့ဟိုအနေဆုံးဝိတ်တန်းတက်ထိုးရင်တော့သူတစ်ချက်တော့ထိုးရင်ကျွန်တော်တို့တက်ထွက်သွားမှာ။ဒါနဲ့ခံနိုင်ရှိရလို့ကြတော့ तू ဘလောက်ထိုးထိုး तू ခံနိုင်ရလည်းရှိတယ်။ तू က defense လည်းရတယ် attacking လည်းရ။ဆိုတဲ့အခါကျတော့ကိုယ့်ဘက်က तू ခံနိုင်ရလည်းချင်းရတယ်။ attack လည်းချင်းရ။ပေါ့နော်။အဲ့တော့ကျွန်တော်အနေနဲ့ပြောတာတော့ဒီအလုပ်လုပ်တဲ့အခါတွေမှာပေါ့နော်စိတ်ကိုထိန်းချုပ်နိုင်စွမ်းရှိဖို့လိုတယ်။ချက်ချင်းဖြစ်ခတာနဲ့တချို့ဆိုရင်ဒေါသဖြစ်လို့ပေါ့နော်ချက်ချင်းကောက်ပစ်လိုက်တာမျိုးနောက်ပြီးတော့ဒေါသဖြစ်လို့ပေါ့နော်ချက်ချင်းဒီအလုပ်ကိုလွတ်ချလိုက်တာမျိုးမလုပ်တာမျိုးဒေါသဖြစ်လို့ဒီပေါင်းသင်းကိုဆက်ပြီးတော့မဆက်ဆံတော့တဲ့ဟာမျိုးအဲ့တော့ပေါ့နော် patient လည်းမဖြစ်ဘူးပေါ့ကျွန်တော်အနေနဲ့ကတော့စိတ်ကထားတတ်ဖို့လိုပါတယ်ကိုယ်စိတ်ကတကန့်စီတကန့်စီတကန့်စီထားဖို့လိုတယ်ပေါ့နော်ကိုယ်စိတ်ကစိတ်နှလုံးသားဖြူစင်နေတာရယ်နောက်ပြီးတော့ကိုယ့်ရဲ့ IQ ကလည်းမြင့်နေရယ်ဆိုတာနဲ့မရသေးပါဘူးပေါ်တော့ကိုယ်စိတ်ကခံနိုင်ရှိဖို့လို့ဒါတွေအကုန်လုံးကငါ challenge လုပ်နေတာပဲ live it so short ပဲဘောကတူတူလေးပဲကြုံနေမှာပဲဟိုလူတော်တော်များများက time management လုပ်တယ် every ဟို equal chance ရတာလူတိုင်းမှာ24 hours a day everyone have a chance to get it ဘာလို့မပို့ထူးမရကိုဘယ်ချိန်အိပ်မလဲကိုဘလို့လို့လုံးမလဲဘယ်ဟာကိုဘလို့သုံးမလဲဆိုတော့ morning ကနေစပြီး 8:00 အထိပေါ့နော်ကျွန်တော်အကုန်လုံး plan လုပ်ထားဖို့လိုတယ်ချိန်ကို waste ဖြစ်မှာဟာမျိုးဆိုရင်ကျွန်တော်လုံးဝမလုပ်ချင်ဘူးဆိုတော့ကျွန်တော်အဲ့တော့အဲ့အချိန်တွေပူလာတဲ့အခါကျတော့ခုနပြောတဲ့ဂျန်တဲ့လုပ်ငန်းတွေမှာဂျန်တဲ့နေရာတွေမှာကိုအသုံးချလို့ရဆိုတော့ခုနအားကစားကိစ္စတွေနောက်မိသားစုကိစ္စတွေကျွန်တော်တို့မိသားစုမှာမိဘချင်းမတည့်လဲမကောင်းညီကိုမောင်နှမချင်းတည့်လဲမကောင်းဒီကြားထဲမှာအိမ်မှာပတ်ဆိုင်ရှာတဲ့စီးပွားရေးသမားတွေကိုမိဘအတိမမပြူဆိုလဲမကောင်းအဲ့တော့ဒီမိသားစုကိုကျွန်တော်တို့ကပြောတာကခဏခဏရန်ဖြစ်နေလို့ပြဿနာတက်နေလဲအင်းနီနာချင်းကလည်းကိုယ်ဘယ်သူမှလေးစားမှာမဟုတ်ဆိုတော့နောက်ဆုံးသားသမီးတွေကြောင်းသွားလဲမျက်နှာငယ်ရမယ်ပြင်ထွက်လဲမျက်နှာငယ်ရမယ်ကျွန်တော်တို့မိသားစုလိုမျိုးပဲကျွန်တော်နိုင်ငံလဲအဲ့လိုဖြစ်လို့မရအောင်အလကားနဲ့ရန်ဖြစ်နေသေးရတော့ကျွန်တော်ရှေ့ရှောက်မရောက်မှလည်းမဟုတ်ဆိုတော့အဲ့တော့ကျွန်တော်တို့အနေနဲ့ကတိအချက်ကတော့ compromise လုပ်နိုင်ဖို့လိုတယ်တတ်နိုင်သမျှမိသားစုကတယောက်တယောက် understanding လုပ်ဖို့လိုတယ်ဘလို့နီးနေမှာတော့ perfect ဖြစ်မှာမဟုတ်ဘူးအမျိုးသမီးလည်း perfect ဖြစ်မှာမဟုတ်ကိုယ်လည်း perfect ဖြစ်မှာမဟုတ်သားသမီးလည်း perfect ဖြစ်မှာမဟုတ်ဘူးဟိုဒီကတော့တယောက်တယောက်ပေးဆက်ချင်းနဲ့ပဲအစီအပြေတဲ့လမ်းကြောင်းကိုရှာမှာပဲကျွန်တော်ဟိုတလောကဆိုလို့ရှိရင်လည်းကျွန်တော်ဒီ6ယောက်ဆိုရင်တကယ်လူတက်တဲ့အချိန်မှာဇပွဲထိုးနေတာ CCTV မှတ်တမ်းပြတာကိုအချုပ်တဲထည့်လိုက်ကျွန်တော်ဒေါ်လာ6000ကျပ်နဲ့ရှင်းနေငါပြီးအပီးလုပ်လိုက်တာအကုန်လုံးမြန်ထွက်လာ
ကျွန်တော်တို့လူမျိုးတွေ right ပေါ့နော်ကိုယ်ကကပြောတယ်လို့မိသားစုမရင်ညွတ်တဲ့ခါကျတော့ဘယ်သူမှကိုယ်အထင်မကြီးတော့600ရာရက်ကိုထင်သေးတယ်မြန်မာလို့ပြောလဲနားမလဲဘူးနော်ဘယ်နိုင်ငံလဲဆိုအမျိုးစားတာတော်တော်မောတယ်နော်ဆိုတော့ကျွန်တော်တို့ brand ကြီးပြန်လုပ်မှပဲရမယ်ကျွန်တော်တို့နိုင်ငံကိုတကယ် image တစ်ခုတည်ဆောင်အားလုံးကလူငယ်တွေမှာတာဝန်ရှိပါတယ်ကျွန်တော် financial sector ကိုကျွန်တော်ဝင်လိုက်တဲ့အချိန်မှာကျွန်တော်ပို့ပြီးတည်တာအဲ့တော့ economic ဆိုတော့ just a transaction and the marketing ပဲအဲ့ကျွန်တော်တို့က market နဲ့ transaction ကောင်းကောင်းရှိရင်လှန်နေဒါ economic ကဒါတက်လာမှာပဲကျွန်တော်အဲ့ပေါ်မှာပဲ volume ပေါ်မှာ test ယူတာရောနိုင်ငံအတွက်အလုပ်ကန်ဖန်တီးတာကိုကျွန်တော်တို့ဖြစ်မှာကျွန်တော်တို့စီးပွားရေးလုပ်မဲ့လူငယ်တွေအကုန်လုံးကပတ်စံရှာတာမဟုတ်ဘူးလူတွေကအတွေးအမြင်အရန်နေတယ်သူတို့ပတ်စံလိုချင်လို့လုပ်တာပါလို့ထင်တာအဲ့ကျွန်တော်ရှိမှာအခု entry level ကဝင်တဲ့လူတွေတချို့ CEO ဖြစ်နေပြီတချို့ MD ဖြစ်နေပြီတချို့ဆိုလို့ရှိရင်တကယ်ကိုပေါ့နော်ထပ်ပြီးတော့ father study ကျွန်တော်ရှိမှလုပ်လို့ရတယ်သူတို့ကလူသားတန်ဖိုးရှိတဲ့လူသားဖြစ်သွားချမ်းသာတဲ့နိုင်ငံတွေအကုန်လုံးပတ်စံချမ်းသာတာမဟုတ်ဘူးတန်ဖိုးရှိတဲ့လူသားတွေအများကြီးစုနေလို့ချမ်းသာတဲ့နိုင်ငံဖြစ်တာကျွန်တော်တို့ကကို company ဖွဲ့စည်းရတယ်တန်ဖိုးရှိတဲ့လူသားတွေဖြစ်အောင်လုပ်ဖို့လို့ကိုမိသားစုတွေလည်းကိုတန်ဖိုးရှိတဲ့လူသားတွေဖြစ်အောင်လုပ်ဖို့လို့အဲ့တော့နိုင်ငံထဲမှာလည်းတန်ဖိုးရှိတဲ့လူသားတွေအများကြီးဖြစ်ဖို့လို့အခုကျွန်တော်တို့ဆိုရင် credit bureau မရှိဘူး credit union မရှိဘူးအဲ့ကျွန်တော် credit rating ကြည့်ဖို့ကျွန်တော်အခုချိန်ထိ paper id သုံးနေတော့ကျွန်တော်မှ digital id မရှိဘူးအဲ့တော့လူတယောက်ကဟာ trace လုပ်မယ်ဆိုဘာမှလုပ်လို့မရဘူးဒီလူရဲ့ criminal background ကြည့်မလားဒီလူရဲ့ biography ကြည့်မလားဒီလူရဲ့ကျန်းမာရေးနဲ့ပတ်သက်တာကြည့်မလားဒီလူဘာမှကျွန်တော်ကြည့်လို့မရဘူးအဲ့တော့ခုန digital ဘိုင်းပြောရင်လေကျွန်တော်အတွေ့အကြုံလေးကျွန်တော်ရှင်းပြတာပေါ့ surround investment ဖြစ်လို့မရဘူးအဲ့တော့ id တမားက id ကြောင့်နားလေတယ် तू business နားမလဲဘူး operation နားမလဲဘူးဆိုပြဿနာရှိတယ် market နားမလဲဘူးဆိုပြဿနာရှိတယ်ကျွန်တော် every business ကကျွန်တော်က COGS ရှိတယ် cost of goods sold ရှိတယ်ကျွန်တော်တို့က per transaction fee က2ချက်လောက်ကြာမှာသူ200လောက်ကြာကျွန်တော်ဒုက္ခရောက်။နောက် market မသိတဲ့ခါကျတော့ sizing မလုပ်နိုင်တဲ့ခါကျတော့ data ဘက်မှာကျွန်တော်ကလွဲနိုင်တယ်။ဆိုတော့ကျွန်တော်တို့ကနောက်တစ်ခါ vendor တွေနဲ့ deal လုပ်တဲ့ခါဒီမှာလဲကျွန်တော်တို့မှာက open api နဲ့ကိုယ့်အကူလုပ်နိုင်တဲ့ចောင်းက id တော်လာတဲ့လူကအများကြီးမရှိဘူး။နိုင်ငံခြားပြန်လာတော့လဲကျွန်တော်တို့က3000နံကိုကျွန်တော်1000လောက်ပေးရတယ်။1000နံကို2000လောက်ပေးရတဲ့ခါကျတော့ကျွန်တော်တို့ရဲ့ overhead ကလည်းတက်တယ်။အဲ့တော့နောက်တစ်ခုကကျွန်တော်တို့ကထပ်ပြီးတော့လေးလာဖို့ကလည်း father study က local ထဲမှာဘာမှလုပ်လို့မရ။ဆိုတော့အကုန်လုံးကကျွန်တော်တို့ကဟိုအပြင်ကခေါ်တုံးရတဲ့ဟာမျိုးဖြစ်လာဆိုတော့မဖြစ်မနေကျွန်တော်တို့ကပြင်ချင်တာကဟိုကို့ထဲကဘန်ချင်းလည်းပြင်ချင်တာမဟုတ်ကျွန်တော် challenge လုပ်နေတာက regional level ဘယ်လောက်သွားနေသလဲနော် globally ဘယ်လောက် level သွားနေသလဲငါတို့နိုင်ငံဘယ်နားရောက်ပြီလဲငါဘာထပ်လုပ်ရမလဲကျွန်တော်ဒါပဲစဉ်းစားတော့ကျွန်တော်တို့ရှိမှရှိတဲ့အကြောင်းကတင်လိုက်တဲ့စီးပွားရေးပညာရှင်တော်တော်များများ account ကိုပို့တင်ပေးလိုက်တယ် finance ကိုသိမသိတဲ့နဲ့အတွက်ကြောင့်မလို့ account closing balance ကိုသူတို့တအားကျွမ်းကျင်တာ financial control ban ကိုတအားအားနေတယ်အားနေတယ်ကျွန်တော်တို့ကိုကောင်းကောင်း control လုပ်လို့ရနောက်တော့ကျွန်တော် management လူတွေကလည်း finance လို့ hr တို့အတူတူတွဲလို့ရမယ်လို့ဘယ်တော့မှအတူတူမရှိဘူးပေါ့နော်အဲ့တော့ id လို့ဟာမျိုးကိုလည်း hr သူသွားပြီးတော့ဥဆောင်နေတယ်လို့ဒါပေမဲ့ तू က terms အောင်နားမလဲဘူးအခေါ်ရောမသိဘူးဆိုတော့လူတွေကဖွဲ့စည်းတစ်ခုကိုဝင်လာတယ်ဆိုတာလာလာလိုချင်လို့မဟုတ်ဘူးသူတို့ဘဝရဲ့ future ကိုလိုချင်လို့နောက်တစ်ခုကထပ်ပြီးဘာတွေလေ့လာလို့ရမလဲဒါတွေငါတပါထပ်ပြီးတော့ဒီမှာငါ network ချဲ့လို့ရမလဲငါရဲ့အနာဂတ်ဘာရှိလဲဆိုတော့လူတွေအကုန်လုံးကသူတို့ရဲ့အနာဂတ်ကိုလိုက်ရှာနေကြတယ်ဆိုတော့ကျွန်တော်အနေနဲ့တိုက်တွန်းတာတော့ဟိုပေါ့လုပ်ငန်းရှင်တိုင်းပေါ့နော်ဤပညာနဲ့ပတ်သက်လို့ပေါ့နော်နောက်ဆုံးမိတ် business intelligence ပဲဖြစ်ဖြစ် dashboard report ပဲဖြစ်ဖြစ်ခြင်ထားဖို့လိုပါတယ်ဘလောက်ပဲအလုံများများနော်စီးပွားရေးလုပ်မယ်ဆိုရင်တော့ financial figure လုံးဝအလွတ်ရမနေပဲနဲ့မလုပ်ပါနဲ့ကျွန်တော်ကဘသူပြောတာမှလည်းမယုံပါနဲ့နောက်ဆုံးမိတ် balance sheet ပေါ်ဆောင်ရွက်လှမ်းကြည့်ပြောလဲပြောမနေနဲ့နော်အကောင့်ထဲမှာတကယ်ပတ်စံရှိသေးသလားဘော်ထဲမှာတကယ်ပတ်စံရှိသေးလားလဲတော့ဖြူပြဲကြည့်နော်ဘာလို့လဲဆိုတော့လုပ်လို့ရတဲ့နည်းတွေအများကြီးရှိပါတယ်နော်တကယ်ကဘာကျော်ဘန်ကြီးတော်မှနော် hack လုပ်လို့ဆုံးရှုံးသွားတာတွေအများကြီးရှိရတယ်ကျွန်တော်တို့လိုဘန်ပေါမားလေးတွေတိတိလေးတွေကအချိန်မီကျွန်တော်တို့ဖြစ်နိုင်တယ်ကျွန်တော်ကတော့တိုက်တွန်းတာကတော့ physically strong ဖြစ်နေဖို့လိုတယ်နော် mentally less strong ဖြစ်နေဖို့လိုတယ်နော်အသက်20ကျော်30ကျော်ဆိုကယ်လန်ဒါလုံးဝမကြည့်နဲ့တော့ဆိုတော့ဒါ biological ကြီးရပဲတည်ချမှတ်တာကိုဘလောက်ခံနိုင်သေးတယ်ကိုဘလောက်လုံနိုင်သေးတယ်လဲတချို့ဒါဥမာပြောကျွန်တော်အခုခေါင်းတိရိုက်တယ်ဆိုတော့ကျွန်တော်အနေနဲ့ရတယ်ကျွန်တော်36ကျင်းရတယ်ကျွန်တော်အေးဆေးသေးပဲမနေ့4နိုင်ပြန်တာနောက်တစ်နေ့ထိုက်ရိုက်55ကျင်းရိုက်လို့ရတယ်ဒါတချို့အသက်30လောက်နဲ့78ကျင်းလောက်ရိုက်ပြီးဒူးခွေနဲ့ကိုကျွန်တော်မရတော့ဘူးခေါင်းတွေကိုက်နေပြီကိုအမြဲတမ်းပြိုင်ပါကိုကျမ်းမာရေကိုလည်းကိုပြိုင်ပါနော်နောက်တစ်ခုကတော့ကိုရဲ့စိတ်ခံနိုင်ရေကိုလည်းကိုပြိုင်ပါနော်ကိုရဲ့သီးခံနိုင်စွမ်းအောင်လည်းကိုပြိုင်ပါဒီနေ့သီးခံနိုင်နှစ်ပံပိုသီးခံရမယ်နော်ဒီနေ့စ조사ရတယ်မနေ့ပံပို조사ရမယ်နော်အဲ့ဒါကိုယ့်ကိုအမြဲတမ်းပြိုင်နေသူများကလည်းသွားဒုက္ခမပေးနဲ့အဲ့ဒါလောကကိုကောင်းကျိုးပြုဖို့ပဲနော်အဲ့ဒါကျွန်တော်အနေနဲ့ကတော့အဲ့လိုပဲတိုက်တွန်းပါတယ်ကိုယ့်ဘက်ပါအောင်စီးအောင်ပါဒါပဲရှိပါ